Sikangsi tatari ha, muye se wago, kurain tong sway yong namaka, yangwe pianchi nida to yarelo, mutani nyo ye asoya, and yuzi ye kagwe wenji tanaga, auto vala sangaya ni matrin topia mare. Sakain type pinle boom mutain type wear dre, a jumper sikangsi tatari tangani, then si yashi get it muye se warigo, auto vala sangaya niga, misho piasi get it look topian haware, asova canago, mutani nyo ye asoya, kagwe wenji tana. ပြည်တော်စုဝင်ကြီးဦးရီမော်ဦးဆောင်တဲ့အဖွဲ့ကဒေသခံပြည်သူတွေနဲ့အတူတက်ရောက်ခဲ့တဲ့လို့သိရပါဗျ။မြို့သိမ်းတိုက်ပွဲကနေဖမ်းမိခဲ့တဲ့သုံးမန်းတွေကိုစစ်ဆေးမေးမြန်းချက်အရစစ်ကောင်စီတပ်သားတွေကစစ်တိုင်နိုင်ဖို့အတွက်မွေးရစီဝါ 300တထောင်218ဆန်9ဒုံနဲ့ဘိမဲကမ်မတပိတ်တာပါအထုပ်16ထုပ်တို့ကိုမိရှုဖြစီကေရာဖြစ်ပါတယ်။စကိုင်းတိုင်းပင်လယ်ဘူးမြို့ကိုတိုက်ခိုက်သိမ်းပိုင်နိုင်ခဲ့တဲ့အောင်ပွဲရတော်လန်ရေးရဲဘော်တွေကိုအန်ယူဂျီကာကွယ်ရေးဝင်ကြီးကကွင်းစင်တွေ့ဆုံခဲ့ကြောင်းအန်ယူဂျီအမျိုးသားညီညွတ်ရေးအစိုးရကတင်ထုတ်ပြန်ထားပါတယ်။ပင်လယ်ဘူးမြို့ကိုအောက်တိုဘာလ10ရက်နေ့မှာအပိသက်သိမ်းယူခဲ့ပ
ပြီးတော့ဒီမျိုးသိန်းတိုက်ပွဲအတွင်းစစ်ဘက်အရက်ဖတ်တာဝန်ရှိသူတွေမဟုတ်မမှန်လှောက်ဆောင်နေတာတွေကိုလည်းတိတိကျကျကင်တွယ်ဆောင်ရွက်သွားမယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်ဒီမျိုးသိန်းတိုက်ပွဲအတွင်းစစ်ကောင်စီဘက်ကခုနှစ်ဆယ်ခန့်တေဆုံးပြီးစစ်တုံးမှန်တရာကျော်ဖမ်းဆီးရမိတဲ့အပြင်စစ်လက်နက်ပစ္စည်းအများအပြားတင်စီခဲ့တယ်လို့ထုတ်ပြန်ထားပါတယ်မျိုးသိန်းတိုက်ပ
ဒီနေ့ကတော့ဒီပဲဖြစ်ပါတယ်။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 ဒီန